ရခိုင်လူထုကိုကိုစားပြုပြီးလှုပ်ရှားနေတယ်။ရခိုင်လက်နက်ကင်တွေနဲ့နောက်ဆုံးမှလူထုထောက်ခံတဲ့အဖွဲ့အစည်းကရှင်းတန်းကြံရင့်နေမှာဖြစ်တယ်လို့ရခိုင်မျိုးသားကွန်ရက်မှဥက္ကဋ္ဌဦးတင်ထူအောင်က CNN သတင်းဌာနကိုပြောပါရယ်။လက်နက်ကင်အဖွဲ့အစည်းတွေအနေဖြင့်လူထုအတွက်အလုပ်လုပ်ရရှင်ဖြစ်ကြောင်းပကတိအရှိတရာအရာလူထုထောက်ခံတဲ့အဖွဲ့အစည်းကတာယာလေးရှိတယ်လို့၎င်းကပြောပါရယ်။လက်နက်ကင်အဖွဲ့အစည်းဆိုတာကတော့လူထုထောက်ခံမှုရရတဲ့လူထုနဲ့အနည်းဆုံးပေါ့နော်လူထုကိုဥတည်ထားတဲ့လူထုတက်မတော်ဖြစ်တဲ့လက်နက်ကင်ဖွဲ့စည်းရတော့နောက်ဆုံးမှာတော့အချိန်တန်ကြံရင်မှာပဲဒါကတော့ဒါခြေကအစင်လာတွေရရောလက်ရှိဖြစ်ပြမှုတွေရရောအနာဂတ်မှာဖြစ်ပြီလားနဲ့အနေထားရရဆိုတော့ကျွန်တော်တို့ကတော့ဒီလိုမြင်တယ်အဲ့တော့ဒီကလူလူအတွက်အလုံးလုံးပြီးတော့လူလူထောက်ခံမှုပိုရတယ်လေဆိုတဲ့အချက်ကတော့သူရဲ့ရှင်နိုင်မှုပေါ်မှာဒီလိမ့်မယ်ဒါတစ်ချက်ပေါ့နော်နောက်ပြီးတော့ဒီဒီအားနဲ့ပတ်သက်ပြီးတော့ကျွန်တော်ကပြောတယ်လို့ပဲပေါ့နော်အဓိကလက်နက်ကင်ဖွဲ့စည်းရှင်အချင်းချင်းရဲ့ပဋိပက္ခမှဒီလူလူပဋိပက္ခစီတို့ဆိုတဲ့ဟာမျိုးဖြစ်မသွားဖို့အရေးကြီးတယ်ပေါ့နော်လက်ရှိမှာရခိုင်လက်နက်ကိုက်အဖွဲ့အစည်းတွေအနေဖြင့်ရခိုင်တပ်တော် UNAAA ရခိုင်ပြည်လူမျိုးရေးပါတီ AMP နဲ့ရခိုင်မျိုးသားကောင်စီ ANCA တို့လှုပ်ရှားလျက်ရှိပါတယ်ဒို့တော့လည်း AMP နဲ့ UNAAA တို့ဟာရခိုင်ပြည်နယ်မှာလှုပ်ရှားမှုတွေရှိနေပြီးမုခမုံတိုင်းအလွန်ပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာကူညီမှုတွေလည်းရှိနေပါတယ်ထို့သောမုခမုံတိုင်းအလွန်ပြန်လည်ထူထောင်ရေးလုပ်ငန်းတွေလှုပ်ဆောင်ရမှာလဲ AMP နဲ့ AA ကြားလူထုစည်းရုံးမှုပုံမရရှိရေးအားပြိုင်နေကြပါတယ်အဲ့ဒီနော်ပြီးခဲ့တဲ့ဇူလိုင်လအစောပိုင်းက AMP တိုးကရခိုင်နေအောင်အမတ်တရားတက်တရင်မှုနဲ့ရဲဘော်တို့ရခိုင်ပြည်နယ်စစ်တွေမျိုးမှာလှုပ်ကြံခံရပြီးနောက်အပြန်အလှန်ဆွဆွဲမှုတွေဖြစ်လာကနှစ်ဖက်အဖွဲ့အစည်းကြားမတည့်မြတ်မှုတွေကြီးလာခဲ့ပါတယ်ရခိုင်ဒေတာခန့်တို့ကဟိုထောက်ခံမှုတွေကတော့ ULAA ကတော့ဒီဘက်မှာဟိုလက်ရှိမှုတွေနောက်ပြီးတော့ထောက်ပံ့မှုတွေများတာလေနောက်ဟိုဒီရခိုင်လူကြီးခံစားချက်တွေမှာတော့ ULAA နဲ့ဒီ ULAA ရဲ့ပုံမှန် ULAA ရဲ့ပုံမှန်ပဲယူနေမှုနဲ့ဟိုထောက်ခံချက်လုံးများနေတာတို့တွေ့နေရတယ်ဒီခုပုံမှန်တော့သူတို့လုံးဖုံနေမှုတွေလည်းပါတယ်ဟိုနောက်ပြီးတော့လူသူတို့ခိုင်လူကြီးတွေမှာဟိုပြည့်စက်နေမှုတွေပါတယ်နောက်ပြီးတော့လုံးဖုံနေမှုတွေပါတယ်ဒီလူကြီးအနေနဲ့ကတော့ဒီမျိုးပေါ်တည်နေတဲ့မှာတော့ကျွန်တော်ကြားမိတာတွေရှိတယ်ခြေလက်တွေကလည်းနောက်ပြီးလေးတပတ်တွေမှာတော့ဒီလိုလှူရှာမှုတွေကတော့ဘာလို့နောက်ပြီးတော့ယူပြီးရှေ့ကနေတော့လူကြီးများများကတော့ယူရလေဘာလို့ယူပြီးနော်များလည်းကြားရတယ်ပြရတယ်ဒီဘက်မှာပေါ့ရခိုင်လူထုတွေအနေဖြင့်အာကိုအားထိုက်လိုက်တဲ့လက်နက်ကင်တပ်ဖွဲ့ကိုလိုချင်ကြကြောင်းလက်ရှိမှာပေးဆက်မှုတွေများနေတဲ့ UNAA ကိုရခိုင်လူထုကအားဓာချက်ပိုများနေတယ်လို့၎င်းကပြောပါတယ် AMP ဟာတနင်္ဂနွေလပြစ်ခတ်တိုက်ခိုက်မှုရဆက်ရေးတဘောတူစာချုပ် NCA လက်မှတ်ရေးထိုးတာပြီးUNAA နဲ့ ANCA တို့ဟာမြန်မာတပ်မတော်နဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်လက်နက်ကင်တပ်ဖွဲ့ဖြစ်ပါတယ်